VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။အခုဆက်လက်ပြီးတစ်ပတ်အတွင်းအားကစားသတင်းတွေကိုကိုရရနိုင်ကစူးစီးတင်ပြပါလိမ့်မယ်ရှင်။မင်္ဂလာပါဗျာ။ VOA ရဲ့တစ်ပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ရှောက်စီနီဗက်ကွန်တီကသူ့အသင်းအခုတစ်ပတ်မှာရှုံးသွားတာကြောင့်ပရီးမီးယားလိဂ်ကပိုပြီးတော့စိတ်ဝင်စားလာဖို့ကောင်းနေတယ်လို့ပြောလိုက်ပါတယ်။ရောမမြို့မှာကျင်းပတဲ့မာရသွန်ပြိုင်ပွဲမှာတော့အီသီယိုးပီးယားနိုင်ငံသားတွေအပွဲခံသွားပါတယ်ဒီလိုတစ်ပတ်အတွင်းအားကစားသတင်းတွေကိုဂရုတွက်မှာပြောပြသွားမှာဖြစ်ပါတယ်နော်အင်္ဂလန်ပရီးမီးယားလိဂ်ဘောလုံးပွဲတွေမှာတော့ဒီတစ်ပတ်မှာဇီယားထိပ်မှဥဆောင်နေတဲ့ရှယ်လ်စီအသင်းခရစ္စတယ်ပယ်လက်စ်ကိုမထင်မှတ်ပဲနဲ့အိမ်ခွင်းမှာရှုံးသွားပါတယ်ပွဲစားပြီး9မိနစ်မှာဖက်ဘရီဂတ်စ်အနီကပိတ်သွင်းလို့ရှယ်လ်စီကဥဆောင်ခဲ့ပေမဲ့ခရစ္စတယ်ပယ်လက်စ်ကဇာဟာနဲ့ဘန်တီကီတို့က9မိနစ်နဲ့17မိနစ်မှာနှစ်ဂိုးပြန်သွင်းပြီးတော့နောက်ဆုံးမှာပယ်လက်စ်ကနဂိုးတကိုးနဲ့အနိုင်ရသွားပါတယ်ပရီးမီးယားလိဂ်ပြီးဖို့နီးလာတာနဲ့အမြအတော်များများကတော့ရှယ်လ်စီချန်ပီယံဖြစ်မယ်လို့တွက်နေကြပြီမဲ့အခုလိုပယ်လက်စ်ကိုမထင်မှတ်ပဲရှုံးသွားတာကြောင့်ဘလို့တွေဖြစ်လာအောင်လဲဆိုတာကစိတ်ဝင်စားစရာဖြစ်လာနေပါတယ်ရှယ်လ်စီနီးပြကွန်တီကတော့ဒီပွဲရှုံးသွားတာကြောင့်ပရီးမီးယားလိဂ်ကပို့ပြီးတော့စိတ်ဝင်စားဖို့ကောင်းသွားတယ်လို့ပြောလိုက်ပါတယ် for you is a good result ခနာဒရင်မီဒီယာတွေအတွက်တော့ဒီပွဲရလဒ်ကကောင်းပါတယ်ဒီပွဲရလာကြောင်းပရီးမီးယားလိဂ်ကပို့ပြီးတော့စိတ်ဝင်စားစရာကောင်းလာပါတယ်။ဒါပေမဲ့ကျွန်တော်အမြဲပြောပါတယ်တင်ချာနီးရလုံးဝနိုင်ပြီဆိုမှအမှတ်ပေးဖို့ကပြီးတာပါ။အဲ့လိုမဟုတ်သေးရင်တော့ပွဲတိုင်းကိုနိုင်အောင်ကစားအောင်ပါပါ။အင်္ဂလန်ကဘောလုံးဝဲတွေမှာလွယ်တဲ့ပွဲဆိုတာမရှိပါဘူး။ရှယ်လ်စီကပယ်လက်စ်ကိုရှုံးသွားသလိုတစ်ဖက်မှာလည်းတော့နံမဘန်လီကိုငိုးကိုမရှိနဲ့ရှုံးတာကြောင့်29ပွဲပြီးတဲ့အချိန်မှာရှယ်လ်စီနဲ့စပါးဟာ9မှတ်ပဲကွာပါတော့တယ်။တော့နီပြာပေါ်ချက်တီနိုကတော့ရှယ်လ်စီကိုမီအောင်လိုက်နိုင်လိမ့်မယ်လို့ယုံကြည်နေတော့မယ်လို့ပြောပါတယ် very happy very pleased because important ဒီပွဲနိုင်လိုက်တဲ့အတွက်ကျွန်တော်အရန်ကြည်နက်ပါတယ်ဘာကြောင့်လဲဆိုတော့ဒါကကျွန်တော်တို့အတွက်အရေးပါတဲ့အဖို့တန်သုံးမှတ်ပါချန်ပီယံဖြစ်မယ်လို့ယုံကြည်ချက်ရှိနေတော့မယ်ဖြစ်ပြီးဆက်ပြီးတိုက်သွားမှာပါတနင်္ဂနွေနေ့ကအာစနယ်နဲ့မန်စီးတီးတို့ကစားတဲ့ပွဲကတော့နှစ်ဂိုးစီတည်ကျသွားပါတယ်မန်စီးတီးကနှစ်ချိန်တိုင်းတိုင်းရှေ့ကနေဦးဆောင်ခဲ့ပြီးတော့မှအာစနယ်ကနောက်ကနေလိုက်ပြီးတော့ကစားခဲ့ရတာပါမန်စီးတီးအတွက်ဂိုးတွေကိုတော့စာနေနဲ့အဂွေရိုတို့ကသွင်းယူခဲ့တာဖြစ်ပြီးတော့အာစနယ်အတွက်ဂိုးကိုတော့ဝေါ်ကော့နဲ့မူဆာဖီတို့ဝင်ခဲ့တာဖြစ်ပါတယ်ဗီယက်နမ်နိုင်ငံမှာကျင်းပတဲ့2018အမျိုးသမီးအာရှဖလားဘောလုံးခြေစစ်ပွဲမှာတော့မြန်မာအမျိုးသမီးအသင်းကအီရန်အသင်းကိုနဂိုးကုန်းရှိနဲ့နိုင်သွားပါတယ်မြန်မာအမျိုးသမီးအသင်းအတွက်ဂိုးတွေကိုတော့ဇူလိုင်ကျော်နဲ့ဝင်းသိမ်ကြီးထွန်းတို့ကပထမပိုင်း4မိနစ်နဲ့45မိနစ်တင်မှာသွင်းခဲ့တာပါမြန်မာအသင်းဟာအုပ်စုဒီမှာအေရှန်ဗီယက်နမ်စင်ကာပူအီရန်နဲ့ဆီးရီးယားတို့နဲ့တအုပ်စုရဲ့ကြာတာဖြစ်ပါတယ်ခင်ဗျာယောမမျိုးကမာရသွန်ပြိုင်ပွဲမှာတော့အီသီယိုးပီးယားနိုင်ငံသားတွေအောင်ပွဲခံခဲ့ပါတယ်အီတလီနိုင်ငံရဲ့မြို့တော်ယောမမှာတနင်္ဂနွေနေ့ကကျင်းပခဲ့တာမှာမြို့သားဘက်မှာအီသီယိုးပီးယားနိုင်ငံသားရှူရာကီတာလာတိုလာအနိုင်ရသွားသလိုအမျိုးသမီးဘက်မှာလည်းအီသီယိုးပီးယားနိုင်ငံသူရာမာချိုတာတူဆာနိုင်သွားပါတယ်လက်တွန်းလဲနဲ့ပြန်ရတဲ့မာရသွန်မှာတော့အီတလီနိုင်ငံသားအလက်ဆန်ဒရိုဇနာတီကအနိုင်ရသွားခဲ့တာဖြစ်ပါတယ်ခင်ဗျာရုရှားနိုင်ငံဆိုချီမြို့ကရေခဲတောင်နှင်းရှော့စီပန်းပြေစခန်းမှာဘူဂောဘူဂောလို့ခေါ်တဲ့ရေကူးဝတ်စုံနဲ့နင်းလျှောစီပွဲတော်ကိုပြီးခဲ့တဲ့စနေနေ့ကကျင်းပခဲ့ပါတယ်ဒီပွဲတော်ကိုရေကူးဝတ်စုံဝတ်ထားတဲ့သူတွေနဲ့အားကစားပေါင်းမီတို့ဝတ်ထားတဲ့သူတွေ1200ပါဝင်ခဲ့တာကြောင့်ကမ္ဘာပေါ်မှာလူအများဆုံးပါဝင်ဆင်နွှဲတဲ့နင်းလျှောစီပြိုင်ပွဲဖြစ်နေတဲ့စံချိန်တင်ခဲ့ပါတယ်ပြီးခဲ့တဲ့နေ့ကရိုဆာကူတာအပိုင်းအပန်းဖြစ်ခန်းမှာကျင်းပခဲ့တဲ့နင်းလျှောစီပြိုင်ပွဲတုန်းကတော့လူ1800ဝင်ခဲ့တာပါဒါကြောင့်အခုနှစ်ပြိုင်ပွဲကကမ္ဘာပေါ်မှာလူအများဆုံးဝင်ပြိုင်တဲ့ပြိုင်ပွဲဖြစ်နေခင်းနှစ်စံချိန်တင်သွားခဲ့တယ်ဆိုတာပြောကြရင်လည်းဒီတစ်ပတ်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါရစေ။